အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာဒရိဆက်ကရဲ့မရဏတိုက်ကုန်းအပိုင်းတကိုတင်ဆက်ပေးလိုက်ပါရရှင်။အချိန်ကာလမှာတကရေ880ပြည့်နဲ့အချိန်ကာလဖြစ်ပြီးအင်းဝနေပြည်တော်ကြီးကောင်းစားနေစဉ်အချိန်ကာလလည်းဖြစ်တယ်။ထိုအချိန်ကာလတွင်အင်းဝနေပြည်တော်အားမိုးညင်းစော်ဘွားတပ်များကဝင်ရောက်တိုက်ခိုက်ရန်အားယူနေသောအချိန်ကာလလည်းဖြစ်တယ်။ထို့ကြောင့်အင်းဝနေပြည်တော်တွင်နေထိုင်ကြသူတို့မှာနေရောညပါစိုးရိမ်ထိတ်လန့်မှုများဖြစ်နေကတိုင်းပြည်မငြိမ်မသက်ဖြစ်နေသောကြောင့်စိတ်မအေးရသောအချိန်ကာလမျိုးလည်းဖြစ်ပေတယ်။ထို့အချိန်တွင်အုတ်ချုပ်ရေးပိုင်းကလည်းအင်းဝနေပြည်တော်လုံခြုံရေးအတွက်လောက်သာဂရုစိုက်နေကြသဖြင့်နေပြည်တော်နှင့်ပတ်ဝန်းကျင်တစ်ဝိုက်တွင်လည်းတောမီလောင်တောကြောင်လက်ပံပေါင်းခတ်ဆိုတကဲ့သို့လူဆိုးတကူဓမြတို့ထကြွတောင်းညံလျက်ရှိနေကြပေတယ်။ရခင်ကတစ်နှစ်လျင်တစ်ချိန်တစ်ချိန်ပင်ကြားခဲ့ရသောခိုးဆိုးလူညက်ချင်းဓမြတိုက်ချင်းတို့မှာနေပြည်တော်အင်းဝမငြိမ်မသက်ဖြစ်နေသောအချိန်တွင်မိုးဥကြတွင်ပုံဝင်များပွင့်လာသကဲ့သို့နေရာအနှံ့ပြားတွင်ပေါ်ပေါက်လျက်ရှိနေပေတော်ရယ်အင်းဝမြို့သည်မြမတက်ကလေး926ခရစ်နှစ်1364နှစ်တွင်တည်ခဲ့သောရှေးမြို့ဟောင်းလည်းဖြစ်တယ်ထို့ကြောင့်ထုတ်ခွန်သာအင်းဝတီဟုစိုးစမတ်ပြုခဲ့ကြခြင်းဖြစ်တယ်။ရှေးမြမဘုရင်တို့၏မြို့တော်လေးကျင်းဖြစ်ခဲ့သောမြို့တော်လည်းဖြစ်တယ်။ရှေးခါကအင်းဝကိုအဝဟုပင်ပြောဆိုရေးသားကြတယ်။အဘေကြောင့်ဆိုသောဒုဋ္ဌဝရီမြေသို့မဟုတ်မြင့်ငယ်မြို့ဝ၌တည်ထားသောကြောင့်ဖြစ်တယ်။ဒုဋ္ဌဝရီမြေကိုမြင့်ငယ်မြို့ဟုခေါ်ဝေါ်ခြင်းမှာမြစ်ကြီးဟုခေါ်သောအေယာရီမြစ်နှင့်ဆက်သွယ်နေသောကြောင့်ပင်ဖြစ်တယ်။ရေကျော်အင်း၊စနီအင်း၊ညောင်ဆောက်အင်း၊ဝက်ချီအင်း၊ဥနေအင်း၊လင်းဆန်အင်း၊အင်းမအင်း၊ဘေးမဲ့အင်း၊ဝမ်ဘဲအင်းဟုသည့်အင်းကိုအင်းရှိသောနေရာ၌တည်သောမြို့ဖြစ်သောကြောင့်အင်းနဝဟု၍ခေါ်ဝေါ်ရာမှအင်းဝဖြစ်လာသည်ဟုလဲပြောစမှတ်ပြုခဲ့ကြရဲအင်းဝသည်မြမမင်းများထင်းနှန်းဆိုင်သောမြို့များတွင်လေးချိန်တိုင်အောင်တက်တန်းရှိကြခဲ့သောမြို့ဟောင်းတစ်မြို့လဲဖြစ်ပေတယ်ရန်သူများမဝင်ရောက်နိုင်စေရန်တကားအထက်ထက်အပြင်မြို့ရိုးနှင့်ကျုံးတစ်ထက်အတွင်းမြို့ရိုးနှင့်ကျုံးတစ်ထက်တို့ဖြင့်ကာယံထားလေတယ်ကျုံနှစ်ထက်ကာယံထားသည့်အပြင်အနောက်ဘက်တွင်အေယာရီမြစ်ကြီးကကာယံစီးတာထားသောကြောင့်ရန်သူတို့ကျူးကျော်နှောက်ယှက်သည့်ဘေးအန္တရာယ်မှာအတော်ပင်စိတ်ချရသည်ဆိုတော့လေနောက်ပိုင်းမိုးညင်းစော်ဘွား၏ရှဲစစ်သည်များကျူးကျော်လာသောအခါမှာတော့ရှေ့တွင်ရေးသားဖော်ပြခဲ့သည့်အတိုင်းစိုးရိမ်ထိတ်လန့်သောအခြေအနေသို့တဖြည်းဖြည်းရောက်ခဲ့ရလေတယ်ထိုကဲ့သို့တိုင်းပြည်မငြိမ်မသက်ဖြစ်လာသောအခါလူဆိုးတကူဓမြတို့၏လူရဲတိုက်ခတ်ခြင်းများပေါ်ပေါက်လာသောကြောင့်အင်းဝနေပြည်တော်နှင့်အနီးပတ်ဝန်းကျင်၌ရှိသောကျေးရွာများမှနေကြသည့်စီးပွားအုပ်စာချောင်းလေသူတို့မှမနေဝင်ကြတော့သဖြင့်အင်းဝမြို့ရင်းသို့ပြောင်းရွှေ့နေထိုင်လာကြရဲမျိုးရင်းနေကြသောတထေးတကြွယ်ကုံတယ်ပွဲစားစသောလူချမ်းသာစည်ရင်းဝင်တို့မှလည်းစိတ်မအေးကြရသဖြင့်မိမိတို့ပိုင်ဆိုင်သောရွှေငွေအုပ်စာပစ္စည်းတို့ကိုလုံခြုံစိတ်ချသောနေရာ၌ထားရန်ကြိုတင်စီမံမှုများပြုနေရပေတယ်။မျိုးရင်းမှနေကြသည့်တထေးတကြွယ်တို့မှအချွေရန်အသင်ပင်အဆောက်အအုံများရှိကြသဖြင့်တာမန်တခိုးသည်များတို့လည်းမစိုးရင်ရတော့လဲမိုးညင်းရှမ်းများလက်အောက်သို့အင်းဝနေပြည်တော်ကြရောက်ပါကကြုံတွေ့ရမည်အန္တရာယ်တို့ကိုကြိုတင်ပူပန်နေကြရပေတယ်။သူကြောင့်မိမိတို့ပိုင်ဆိုင်သောရွှေငွေအုပ်စာပစ္စည်းတို့ကိုရှမ်းစစ်သည်တို့မယူနိုင်စေရန်ကြိုတင်စီမံမှုများပြုလုပ်လျက်ရှိနေကြလေတယ်။ထို့သို့ကြိုတင်စီမံနေသောတထေးများတွင်
in one nebiro na a ten thousand seeing wind the upiador, the teji bogabla, the upawin pipere. The teji bogabladi, a tangazejo yuekanda, she de be, payatia genio leza dule pite. The teji bogabla e, chanda joa mumyama, in one nebiro da macabe, jewe yen nigaba, chanti the pien. เจนเน่จ้อจ้าหมู่ชีเว่เลยละกองดีอายุเก้าตัวบัวเรศนี้เดสมาตัวเกียร์ดอเล่นอกเธอเองนอกเดมาทูดาวโนเว่ตมีพิจดูเนต้าในทายเล่เลยจะอุริโดตมีพิจดูมีอะไรหน่วยมาลาป้าชอมอยู่มากาเลยมาเย็นเจดูดูเล่พิจเป่เลยอัตเตอร์นั่งงานเนี่ยอยู่ยาวเนบี เมื่อคลีเดียวอีอสวงกงลาบาดเดินเดาอเชียงยวยยาวเนบีพิจดอเล่พิจงโนบัวเรอปูเป็นมิชาลูโดจาวอีอีเวนเนลีเร่แต่ที่จีอีฉันตาจวัดดอกงดเรียนโนดีละก้าวมีอะไรหน่วยอีลาบาดดอกงดเรียนดีละก้าวอีวันเนบีโรนัยดามกาเวปังเวนเจียวมีอัติบาเพียงเนจ้าจ้ามูชีเวเร่ ทุกเจ้ามีอะไรหน่วยอีมีดาโก้คุ้มสุยาชิโบแต่ที่ดีจ้วยกงเดบัวซาเหมือนสุยาซาตายไวมาลูบิโอลูเยรูกาหนีมิวมิวเพียงจูซาจ้าดอเล่แต่อุติยามามียาเกจ้าเบ่แต่เนี่ยรอแต่ที่จีก้าแต่มีเพียงดูโก้เปียบยาเล่เร่แต่มีอะคุ้มสุยเองวันเนบิโรยแต่เรื่องอาเซมิชายาเร่เชมิวยาวเนบี เชื่อสติเรียกวิญญาณใต้เขาพบเป็นเส้นเดียร์เลยตระหนี่จ้าเร่ที่เราไปรู้ลมเล็บเพื่อแต่มีอีกตัวอภิเษกไม่อยากพูดเช่นนี้เลยงาแต่มีเล่เช่นเดียร์อยู่ยาวในวิสุโรตินดอเรดูเน่ที่มีอะไรแทบไปเจเน่ดามาอีจังปอลายเองแต่มีอีกตัวก้าวเข้าสู่ชาวพิมพ์ดูสีมาบ่แต่มีอะไรวะเส้นเหมือนซาดีบาบู น้าพี่พี่โอเล่ที่เอาเท้าเขย่ามาเป็นลูกมาเสียมิชาบ้าบุแต่มีตัวก้ารอเป็นลูกเชนเดียบพี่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 เนี่ยเป็นตุ่นเนจมาเร่ทูดูพี่โอยาแต่ที่จริงเลยทำไม่พี่โอตาโรบีจ้าเช่จะมาโรไปใส่เนี่ยอุตส่าห์พิสูจน์ด้วยพี่พี่เป็นลูกสีมาเลยมีอะไรหน่วยก้าสูงยิ่งตัวก้าสีดอตันพี่ไม่ไล่เด้ดีเยี่ยงเลย สิ่งไม่เอียบาวกูเอ๋ทำไมไม่ปีรอจุ้งโง่ยันดูเรื่องจู่จ้าวงยามลากันมาหรอกูยี่รออู้ใจบ้านเนี่ยลูยงโน่ยังขาดจีโร่เนี่ยแต่ไม่ปีรอเราเต้นเราด่าเรื่องเราพูดเราสีบาร์เอ๋ทอดูพี่มามีอะไรหน่วยเลยอาจารย์เต้สิทธิ์ตาอย่าอย่าด่าเลยรอเร่แต่ที่จริงอันนี้เพียงแต่ไม่พิจารณาสิ่งเปล่าเลยเช่นมีโอมาหอบเพ่ ตายยี่ปีเองมันยังไม่ได้พิจารณาอ่ะตัวเองลุยน้องมีพิจารณาอุ้ยรออุ้ยบ่ายข้าจีโร่เนี่ยโจทย์ตายเมื่อกี้ซีซันสี่ชีดีโร่กูโจทย์ซีซันเนจิเล่พิจารณ์เลยอุ้ยรอตายยี่ปีเองเช่นนี้ก็ซีมีอะไรเช่นนี้มีอย่างไหนบ้างล่ะโหดเลยมาจ้าเกม้าเชื่อสุดดีเลยเอ็งว่าที่จะตีน้องแม่เช่นนี้มีอย่างไหนรอ สิ่งอื่นอย่าไปอุ้ยบ้าก้าเชื่อเรื่องนี้ตัวแต่เพียงเพียวยาอนาคตสิ่งนี้ตัวลุยงจีอุยข้าจีก้าวตับยันเชื่อชาไลเด้ฮึงาดเรียนใจอะไรรอชาติเหตุเจริญชาเยดีดารีโอช่วยเบียงดูอาเบียงช่วยเบียงลมยานในเนื้อตัวรอ ตัวเรนี่อารีมาตัวเวตินซีโบซีซันเดียร์เรลูจาร์เอ้ที่รูปเพี้ยจะนอนรู้เลยเชิงส่วนนี้ลูกไม่ตีนเอาวูลูกเสียชีระมีอะไรลูกมาตอมเอ้มีอะไรลูกมีอาจารย์สีชีทารุเลยทว่าค่ะแต่ที่จริงอ่ะอุยโรเน่ลูยงโนจิโรอาแล้วก็อาจารย์สีทารุอาจารย์สีมีอะไรก็เปลี่ยนไปเลยเร่ แล้วก็สิ่งมาอาจารย์เขาไปมีเงี้ยมีเสียวด้วยแต่ที่จริงอุปกรณ์ปลาไปใส่ดอเรามีเอกาวมีอาสาสีเร่ทุนยามีอะไรมาติดต่อเนียร์ติเนียร์เร่สีมันผิวโลบีช่วยงูยันนารูโกตัวเหมียวนันทายมีพิบเร่
ထိုစကားကြတော့ဥဒိဘကမေးတယ်ဒီလိုလှုပ်ဖို့ကလွယ်ပါမလားဒီအကြောင်းကိုသိတဲ့လူတွေကတစ်ချိန်မှာသစ္စာဖောက်ပြီးတစ်ချိန်ချိန်မှာအန္တရာယ်ပေးလာရင်မခတ်ပေဘူးလားဒါကတော့လှုပ်ခရေးကလူယုံတော်တွေကြည့်ရွေးချယ်အသုံးပြုရမှာပါဒီကိစ္စကိုတော့ရက်ခါကြီးကိုတာဝန်ပေးထားပြီးသားပါထိုစကားကြတော့အနားမှာရှိနေသောရက်ခါကြီးက၎င်းကိုယ်တိုင်ကြိုတင်စီစဉ်ထားသောကိစ္စများကိုပြောပြလေတယ်။ဘောဂဗလတထေးကြီးကဒါအပြင်တခြားစီစဉ်စရာတွေလည်းရှိပါသေးတယ်ဦးကြီးတော်ထို့သို့ပြောလိုက်တယ်ဘာရီများလဲဘောဂဗလရဲ့တခြားတော့မဟုတ်ပါဘူးရွှေငွေရတနာတွေကိုပွက်ထားတဲ့အဆောက်အဦတဝိုက်မှာရန်သူတွေဝင်လာရင်တီစီလောက်တဲ့စကောမအတက်ပညာနဲ့ရန်နေရတက်ဆင်ဖို့လဲစီစဉ်ထားပါရယ်ထိုစကားကြောင့်ဥဒိဘာမှာများစွာအံ့ဩသွားလေတယ်ကုန်းတမျိုးမျိုးဝါနေခြင်းပင်ရုတ်တရက်ရက်တန်သွားတယ်မေးပြရစီအောင်ရှင်းနှစ်ပေါင်းများစွာကလေးကဒီလိုပညာတွေရှိခဲ့တယ်ဆိုတော့ကြားဘူးခဲ့ပါရဲ့ဒါပေမဲ့အခုလောက်နှစ်တွေကြာခဲ့ပြီဆိုတော့ဒီလိုပညာမျိုးတကြွတဲ့သူမျိုးရောရှိသေးလို့လားကွယ်ကျွန်တော်စုံစမ်းပြပါပြီဟိုးစကိုင်းဘက်မှာစက်ကောမှအတက်ပညာတကြွတဲ့လူရတယောက်ရှိတယ်ဆိုတာသိရပြီးပါပြီကျွန်တော်တို့စီမံဆောက်လုပ်မဲ့အဆောက်အဦမှာသူ့ကိုခေါ်ပြီးစက်ကြိုးရန်နေရာတွေတက်ဆင်มาပါဦးကြီးတော်ကောင်းပါလေကွယ်ဒီအစီအစဉ်သာအကောင့်ထဲပေါ်လို့အောင်မြင်ရင်တော့ငါတို့ရဲ့အုပ်စာပစ္စည်းတွေလုံခြုံစိတ်ချလို့ရပြီပေါ့ကွယ်ထို့တို့ပြောလိုက်လေတဲ့ထို့နောက်ဥရိဘကဥယခကြီးဘက်သို့လှည့်ကားမင်းကရောအလုသမားတွေစူဆောင်းတဲ့ကိစ္စအတော်ကလေးခီးပောင်နေပြီလားထို့တို့မေးပြန်တယ်တစ္ဆာရှိမဲ့လူယုံတွေကိုသာစူဆောင်းထားပါတယ်အလုသမားတော်တော်များများလဲရထားပြီးပါပြီဒီအကြောင်းကဘသူမှတိလို့မဖြစ်တာဆိုတော့မင်းသူတို့ကိုစေခိုင်းတဲ့နေရာမှာဥပန်တမင်းနဲ့ပြောဆိုခိုင်းမှသင့်မယ်ဥဒိပါကလူကြီးပီပီတွေးတော်ပူပန်သောစကားမျိုးပြောလေတယ်ဒီအတွက်တော့မပူပါနဲ့ဦးကြီးတော်သူတို့ကိုဖျားတယ်ဖို့လို့ပြောပြီးခေါ်လာခဲ့မှာပါဖျားမပြီးမချင်းဘဲမှမပြန်ရမတော်ရဘူးလို့လည်းတခါတည်းမှားထားပြီးပါပြီကောင်းပါလေကွယ်ကောင်းပါလေဒီတိုင်းဆိုရင်တော့မကြခင်ငါတို့အစီအစဉ်ကြီးကချောချောမောမောနဲ့ပြီးမြောက်အောင်မြင်မှာအသေးချာပဲနေကောင်းရတာရွေးပြီးလုပ်ငန်းစတင်ဖို့သာစီစဉ်ပေတော့ရက်ခါကြီးကောင်းပါပြီတထင်းမင်းထို့တို့ပြောဆိုတိုင်မင်းကြလေတယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်